My American Dream Channel မှာကြိုဆိုပါရစေ။မင်္ဂလာပါ။ဒီနေ့တော့ Friday အိမ်မှာလိုအပ်တာတွေဝယ်ဖို့အတွက်ဒီနေ့ကျွန်မအလုပ်ကို short လုပ်ပြီးတော့အမေနဲ့အတူတူ grocery shopping ထွက်ဖို့အိမ်ကနေထွက်လာတာပါ။နောက်ခန်းထဲမှာအမေပါတယ်။အခုကျမတို့အိမ်ကဒီ Washington State ကဒီSeattle နဲ့ Tacoma ကြားမှာရှိတယ်ဆိုတော့ကျမကဈေးဝယ်ထွက်လို့ရှိရင်အဲ့ဒီ Federal Way ပေါ့နော်အိမ်နေနေတဲ့နေရာမှာအိမ်မြို့မှာအများနဲ့ဈေးဝယ်ထွက်တယ်ပြီးရင်အိမ်မှာ grocery ကတော့နေရာပေါင်းစုံကဝယ်တယ်အများစုပေါ့နော်ဒီကbreakfast အစားအသောက်တွေနောက်ပြီးတော့ရင်ဒီ snack တို့ဘာလို့ဆိုရင် grocery မှာလာဝယ်တယ်Costco မှာလာဝယ်တယ်အဲ့တော့အခုဒီနေ့ Costco လာတာအိမ်နဲ့ဆိုရင်7မိနစ်လောက်ပဲဝေးတယ်တကယ်လို့ကျမတို့အိမ်မှာတခြားအသီးနှံတို့ဘာလို့အသီးရွက်ပေါ့နော်အဲ့လိုမျိုးဆိုရင်တော့ကျမတို့ကဒီ Asian grocery store မှာဝယ်တယ်အဲ့ဒါလည်းအိမ်နဲ့10မိနစ်လောက်ပဲကားနဲ့မောင်းသွားရင်လေဆိုတော့shopping နဲ့နီးတဲ့နေရာမှာနေတဲ့အတွက်တခုခုလိုအပ်တယ်ဆိုလို့ရှိရင်သွားဝယ်ရတာအဆင်ပြေတယ်ဒါပေမဲ့သိတဲ့အတိုင်းပဲ US မှာအချိန်ကသိပ်မရှိဘူးအရှားဆုံးကအချိန်ဖြစ်နေတယ်ဆိုတော့ကျမတို့စုဝယ်ထားတယ်ဂျုံတဲ့အချိန်ဒီမှာတလောက်ကို shopping ကအနည်းဆုံး၄ခေါက်လောက်ထွက်ရတယ်အဲ့လိုစုဝယ်တာတော့မှအိမ်မှာလူကြီး၄ယောက်ရှိတဲ့အိမ်မှာကုန်ကျစရိတ်တွေဘယ်လောက်ရှိလဲပြီးရင်ကျမတို့ဘာတွေဝယ်လဲဆိုတာကိုဒီနေ့ကျမနဲ့အတူတူလိုက်ကြည့်မယ်နော်ဈေးဝယ်ပြီးလို့အိမ်ရောက်လာပြီရှင်းနှီးမြင့်နယ်မှုပြုလုပ်ဖို့အတွက်ငွေစုတဲ့အခါမှာငွေများများရှိဖို့လိုအပ်ပေမဲ့အရေးကြီးဆုံးကငွေများများစုနိုင်ဖို့ပါတချို့ကငွေများပေမဲ့အသုံးစရိတ်တွေများတဲ့အခါမှာငွေနည်းပြီးတော့အသုံးစရိတ်ချွေတာနိုင်တဲ့သူနဲ့ရှင်မယ်ဆိုရင်စုငွေရနိုင်တာချင်းအတူတူပါပဲကျမကတော့ကိုယ့်အိမ်မှာကုန်ကျစရိတ်တက်အောင်လို့ဈေးဝယ်တဲ့အခါမှာကျမသုံးတဲ့ shopping hack ဘယ်လိုလုပ်လဲဆိုတာကိုအားလုံးအတူတူလေ့လာနိုင်အောင်လို့ဒီဗီဒီယိုမှာမျှဝေပေးလိုက်ပါတယ် My American Dream Channel မှာကြိုဆိုပါတယ်ကျမနာမည်ဝင်းမြတ်သူပါကျမက American နိုင်ငံမှာလက်ရှိနေထိုင်ပြီးအိမ်ချမ်းမြေရောင်းဝယ်နဲ့ရင်းနှီးမြှုပ်နှံမှုလုပ်ငန်းကိုလုပ်ဆောင်ပါတယ်ကျမက social media ကနေသဖြင့်နိုင်ငံတကာမှာရှိတဲ့မြန်မာမိတ်ဆွေတွေအတွက်အကျိုးရှိမဲ့ရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုမျှဝေပေးပါတယ်ကျမရဲ့ channel ကို subscribe မလုပ်ရသေးဘူးဆိုရင်လုပ်ထားပြီးတမိုးရှိတဲ့ဘုဒ္ဓတာတွေကိုလေ့လာနိုင်ပါတယ်။ကျမတို့နေတဲ့ Seattle မြို့က US မှာနေထိုင်စားသောက်စရိတ်ကြီးတဲ့မြို့တွေထဲမှာတစ်ခုပါဝင်တယ်။ကျမတို့အိမ်မှာလူကြီး၄ယောက်ရှိတယ်။ခုလက်ရှိမှာလစဉ်ဈေးဘိုးကုန်ကျစရိတ်ကတစ်လကိုဒေါ်လာ600လောက်ရှိတယ်။တယောက်ကိုဖြန်းမျှ150ဝန်းကျင်ပါ။အရင်ဟိုး9နှစ်10နှစ်လောက်တုန်းကကျမတယောက်ထင်းနေတော့ဆိုရင်တစ်လကိုဈေးဘိုးကဒေါ်လာ80နဲ့100ကြားကုန်တယ်ခုဆိုရင်ကုန်ကျစရိတ်က inflation ဒီပြီးခဲ့တဲ့တစ်နှစ်အတွင်းမှာအရင်တက်သွားပြီမယ်ကျမတို့အိမ်မှာတော့ကုန်ကျစရိတ်ကအဲ့လောက်အများကြီးတက်မသွားဘူးအဲ့တော့ကျမသုံးတဲ့ shopping hack ကဘယ်လိုလုပ်လဲဆိုတာသိချင်တယ်ဆိုရင်ဒီဗီဒီယိုကိုအဆုံးထိကြည့်ပြီးတော့လေ့လာလိုက်ပါနော်ပထမဆုံးအချက်ကကြတော့ဈေးဝယ်တဲ့အခါမှာကိုယ်ပဲပစ္စည်းကိုဘယ်ဆိုင်မှာဝယ်မယ်ဆိုပြီးတော့ခွဲခြားထားတယ်ဈေးနှုန်းတက်တာအောင်ဝယ်ပြီးမဲ့ပစ္စည်း quality မကောင်းတဲ့ low quality တွေရောင်းတဲ့ဆိုင်မျိုးမှာကြတော့မဝယ်ဘူးကျမအဓိကဝယ်တဲ့ grocery store က3ခုရှိတယ်တစ်ခုကပထမတစ်ခုက Costco မှာဒုတိယတစ်ခုက Asian grocery store နောက်တစ်ခုကကြတော့ neighborhood တွေမှာရှိတဲ့ neighborhood grocery store Fred Meyer လို့ Safeway လို့ဆိုင်မျိုးမှာဝယ်တာပါသူတို့စီမှာကိုဝယ်နေကြဆိုင်တွေကိုဝယ်နေကြပစ္စည်းတွေရှိတယ်အဲ့ဒီဆိုင်တွေအကုန်လုံးကလည်းကိုအိမ်ကနေမှ10မိနစ်လောက်ပဲဝေးတယ်အဲ့တော့ Costco မှာဝယ်လို့ရှိရင်အိမ်မှာအသုံးများတဲ့မကြာခဏကုန်တဲ့ပစ္စည်းစီလိုဟာမျိုးဝယ်တယ်ကြက်ဥတို့နွားနို့တို့အဲ့လိုမျိုး breakfast စားတောက်တွေအမြဲတမ်းသုံးနေပြီးတော့မကြာခဏအကုန်မြန်တဲ့ဟာမျိုးကို Costco မှာအထုပ်ပိုးကြီးကြီးနဲ့ဝယ်လို့ရတဲ့အတွက်အဲ့လိုဝယ်တယ်ဒုတိယဆိုင်ကကြတော့ Asian grocery store အဲ့မှာကြတော့အသီးရွက်တွေ seafood တွေကိုအဓိကဝယ်တယ်သူ သူစီမှာရှိတဲ့အသီးရွက်တွေကဒီဘိုးဆိုင်တွေတခြားဆိုင်တွေမှာမရှိတာများတဲ့အတွက် Asian
vegetable တွေကိုကျမတို့အဲ့ Asian store မှာဝယ်တယ်သူလည်းအိမ်နဲ့ကြီးရယ်နောက်ဆုံးတစ်ခုကကြတော့ From Maya Safeway အဲ့ဒီမှာကြတော့ national brand ပစ္စည်းတွေဝယ်တယ်တခါတလေကျရင်လည်း Costco မသွားပြတဲ့အခါတွေမှာဝယ်တယ်ပြီးရင်သူစီမှာပေါင်မုတ်လိုဟာမျိုးအိမ်မှာဆိုရင်တော့ပေါင်မုတ်ကအများကြီးသိမစားပြတဲ့အတွက်သူ့ကိုခဏဝယ်စရာမလိုဘူး Costco မှာဝယ်လို့ရှိရင်ထုတ်ကြီး2ထုတ်လောက်ရတယ်ဆိုတော့အိမ်မှာလူက4ယောက်ပဲရှိတယ်ဆိုရင်မြင်မကုန်နိုင်ဘူးပေါ့နော်ဒါဥပမာတစ်ခုအဲ့ဒါကြောင့်မလို့ကျမကကိုဘယ်ပစ္စည်းကိုဘယ်နေရာမှာဝယ်မယ်ဆိုပြီးတော့ကြိုသတ်မှတ်ထားတယ်ဗမာဝင်ပို့တန်တယ်ဆိုတာကိုလည်းပို့ပြီးကြိုပြီးတော့လေ့လာထားပါတယ်ဈေးဆိုင်တွေကိုလည်းမကြာခဏသွားတဲ့အကျင့်ကိုလျှော့တယ်မကြာခဏသွားလို့ရှိရင်ကိုကပစ္စည်းနည်းနည်းလေးလိုတာနဲ့သွားပြီးမယ်ခါသေးလေးကိုစိတ်ထဲမှာစိတ်ကူးမထားပြီးမြဲတွေ့တဲ့အခါမှာဝယ်မိတာမျိုးတွေရှိတယ်။အဲ့ဒါကြောင့်မလို့ဖြစ်နိုင်ရင်ဈေးကိုတစ်ပတ်ကိုတစ်ရက်ပဲသွားတယ်။တကယ်လို့ကိုရမ်းမရှိမဖြစ်လိုအပ်တဲ့ပစ္စည်းမရှိတော့ဘူးဆိုလို့ရှင်လေမြင်သွားပြီးတော့မြင်ပြန်ထွက်ဖို့ကြိုးစားတယ်။လို့မဆိုရင်အဲ့ဒီဆိုင်ထဲမှာပတ်မိနေရင်အချိန်လဲကုန်တယ်။နောက်တစ်ခုကဒီမလိုအပ်တဲ့ပစ္စည်းတွေကိုလည်းဝယ်မိတယ်။နောက်ကျမကြိုက်တာကတော့ဒီ neighborhood grocery store တွေမှာဆိုလို့ရှိရင် तू က weekly digital advertising လုပ်တယ်။အဲ့သတင်းစာလေးတွေနဲ့ဖြစ်ဖြစ်တခြားapplication သုံးနေဆိုလို့ရှိရင်လည်းအဲ့ဒီမှာဘယ်ပစ္စည်းတွေဘယ်အပတ်မှာ discount ချရဲဆိုတာတွေကြည့်လို့ရတယ်ဥပမာအသားလူဟာမျိုးဆိုရင်တခါတလေသူ discount ချတဲ့အခါမှာအရန်တန်တယ်အဲ့ဒါမျိုးဆိုရင်တော့ကျမမလိုအပ်လဲဝယ်ထားတယ်သူက freeze လုပ်ထားလိုက်တယ်လေကိုစားခံနေကြတော့မှထုတ်ပြီးတော့ချက်စားတယ်ဘာမှသိပြီးတော့ရတာကွာတာကိုမတွေ့ရဘူးဈေးဝယ်တဲ့အခါမှာငွေကိုချွေတာခြင်းနဲ့ဆိုရင် credit card တွေကိုစနစ်တကျသုံးတတ်ဖို့လည်းလိုပါတယ်။အဲ့ဒီ credit card တွေကိုသုံးပြီးတော့ရနိုင်တဲ့ points တွေကိုဘယ်ဆိုင်မှာဝယ်လို့ရှိရင်ဘယ်နှ points ရလဲဘယ် card ကိုသုံးလို့ရှိရင် points ပိုများလဲအဲ့ဒါတွေကိုကြိုပြီးတော့လေ့လာထားတာပါ။ဈေးဝယ်တာနဲ့ကားစီဖြည့်တာမှာကျမကတော့အသုံးများတဲ့အတွက်အဲ့ဒီနေရာတွေမှာ points များများရတဲ့ card တွေကိုရှောက်ထားတယ်။ကျမအဓိကသုံးတဲ့ card က၄မျိုးပါ။ပထမတစ်ခုက Chase Freedom နောက်တစ်ခုက City Dividend Card ဒီ card နှစ်ခုစလုံးကတော့ basic card တွေပဲသူတို့ဘာကြောင့်သုံးတာလဲဆိုတော့သူတို့မှာ every quarter 3လတစ်ချိန် 5% cashback ပေးတဲ့program တွေရှိတယ်5% cashback ပေးတဲ့ category တွေရှိတယ်အဲ့ဒါကြောင့်မလို့every quarter မတူပါဘူးဒီ card နှလုံးခုကိုဒီပြိုင်နဲ့ထည့်သုံးမယ်ဆိုရင်တစ်ခါတလေကြရင်တကက်မှာ grocery ဝယ်ရင် 5% ရတယ်။နောက်တလားကြလို့ရှိရင် grocery ဝယ်တဲ့အခါမှာဒီကက်မှာ 5% ရတယ်။အဲ့လိုမျိုးမတူတဲ့အတွက်ကိုကအမြဲတမ်းဒီ quarter မှာဘာရမလဲဆိုတာကိုကြိုကြည့်ထားပြီးတော့ကက်တွေကိုသုံးတယ်။နောက်တစ်ခုကျွန်မသုံးတာကတော့ American Express ကဒီ blue card ပါ။ဒီ blue card က grocery မှာဆိုရင် 4% ရတယ်။သူကတော့ quarter နဲ့မဟုတ်ဘဲနဲ့အမြဲတမ်းရတာပါ။အဲ့ဒါကြောင့်မလို့ဈေးဝယ်တဲ့အခါမှာဟိုကတ်တစ်ကတ်စလုံးမှာ 5% grocery ကိုမပေးဘူးဆိုလို့ရှိရင်ကျမဒီကတ်ကိုသုံးပြီးတော့ points ကိုရယူပါတယ်။ဒါပေမဲ့ Costco မှာဆိုရင် Amex ကိုသုံးလို့မရဘူး။အဲ့ဒါကြောင့်မလို့American Express မဟုတ်ဘဲနဲ့ Visa card တွေတခြား Master card တွေကိုရှိထားတာလည်း Costco မှာဝယ်တဲ့အခါမှာကောင်းပါတယ်။နောက်တခြားကျမအသုံးပြုတဲ့ card တစ်ခုကကြတော့ဒီ Chase Sapphire card ပါ။သူကmostly travel card သူစီမှာသုံးလို့ရှိရင် points ကအများကြီးမရပေမဲ့သူ့ရှိမှရတဲ့ points ကိုဒီ travel နဲ့ပြန်ပြီးတော့ transfer လုပ်လို့ရတယ်အခါကျရင်ခီးသွားတဲ့ခါတွေမှာနေလက်မှတ်ဝယ်တာတို့ hotel book လုပ်တာတို့မှာအသုံးဝင်ပါတယ်အဲ့ဒါကြောင့်မလို့ဒီကိုက grocery သွားဝယ်လို့ရှိရင် points များများရတဲ့ကတ်တွေကိုအသုံးပြုခြင်းရလဲအဲ့ဒီမှာကိုဈေးသုံးရတဲ့အခါမှာ cashback တွေရတဲ့အတွက်ပို့ပြီးတော့အဆင်ပြေပါတယ်အိမ်မှာဈေးဘိုးတက်တာအောင်လို့ချွေတာတဲ့နီလန်းနေထဲမှာနောက်ထပ်ကျမအသုံးပြုတဲ့နီလန်းတစ်ခုကကြတော့ grocery receipt တွေကိုတင်ထားတာပါအရင်ကဆိုရင် grocery receipt တွေကိုတင်ထားတဲ့အချိန်မရှိဘူးပြီးရင် payment ပေးတဲ့အခါမှာလည်း credit card တွေအများကြီးသုံးတဲ့အတွက်ဒီ payment တွေကိုလည်းလစဉ် automatic ဘဏ်ထဲကနေဖြတ်သွားတာဆိုတော့ကိုကဒါတွေကိုတစ်လတစ်ခါလိုက်ပြီးတော့ track လုပ်ဖို့အတွက်အချိန်မပေးနိုင်ဘူးဒါပေမဲ့ကျမဒီလွန်ခဲ့တဲ့တစ်နှစ်ကျော်လောက်ကစပြီးတော့အဲ့ဒီ grocery receipt တွေကိုတင်ထားတဲ့အချင်းကိုစလုပ်တယ်ရေခဲတက်တာမှာအဲ့ဒီ receipt တွေကိုကတ်ထားတယ်လကုန်တဲ့အခါမှာပြင်ပြီးတော့ပေါင်းကြည့်တယ်
အဲ့တော့မှကိုယ့်ရဲ့အိမ်သုံးစရိတ်ကိုပို့ပြီးတော့သတိထားမိလာတယ်ဘယ်ပစ္စည်းဘယ်လားပိုကုန်သွားတယ်ပိုပြီးဈေးများတယ်ပြီးရင်ဘာကြောင့်ဈေးများသွားလဲစရှိပြီးတော့သိတဲ့အတွက်ကိုယ့်ရဲ့နောက်လာမှာအသုံးစရိတ်ကိုပို့ပြီးတော့ monitor လုပ်နိုင်လာတယ်အိမ်ရဲ့ကုန်ကျစရိတ်တက်တာအောင်ဈေးဖို့တက်တာအောင်ခြွေတာရဲဆိုပေမဲ့ကိုစားတဲ့အစားအသောက်မှာလည်းအာဟာရမျှတအောင်စားဖို့အရေးကြီးပါတယ်ညီမတွေကအမြဲတမ်းထမင်းတွေအများကြီးစားတတ်ကြတယ်အဲ့ဒီထမင်းအများကြီးစားတတ်တဲ့အကျင့်ကိုပြင်ရမယ်ပြီးတော့လို့ရှိရင်အာဟာရမျှတအောင်လို့ protein vegetable အဲ့ဒါနဲ့ grains ပေါ့နော်ဆန်ဆိုလဲခနင်းနဲ့ဒါမှမဟုတ်ရင်တခြားgrains အမျိုးအစားတွေဖြစ်တဲ့ quinoa တို့ဘာတို့အဲ့လိုမျိုးတွဲပြီးတော့မျှတအောင်စားတာမျိုးကိုလည်းလုပ်လို့ရတယ်နောက်ပြီးရင် snack စားတာတွေကို short ပေးရမယ်အဲ့လိုမျိုး snack တွေတေးစားတွေအချိုတွေကဈေးလဲကြီးသလိုကျန်းမာရေးနဲ့လည်းမညီညွတ်ဘူးအဲ့ဒါမျိုးလည်း short စားတာပိုကောင်းတယ်ညစာကိုလည်းဖြော်ရည်တို့ soup တို့ salad တို့ပြီးရင် protein နဲ့နည်းနည်းတွဲပြီးတော့စားတတ်တဲ့အကျင့်မျိုးကိုထားမယ်ဆိုလို့ရှိရင်ကိုယ့်ရဲ့ကျန်းမာရေးကိုလည်းပို့ပြီးတော့အထောက်အကူဖြစ်စေတဲ့အပြင်အိမ်ရဲ့ကုန်ကျစရိတ်ကိုလည်းတိတိတတ်တာစီမှာပါဒီနည်းလမ်းတွေကတော့ကျမအိမ်မှာအခုလက်ရှိအသုံးပြုနေပြီးတော့ကုန်ကျစရိတ်ကိုမလိုအပ်ဖဲနဲ့ waste မဖြစ်အောင်ငွေကိုပို့ပြီးတော့စုမိတဲ့အတွက် investment တွေပို့ပြီးလုပ်နိုင်အောင်လို့စနစ်တကျအသုံးပြုတဲ့နည်းလမ်းတွေပါခုကိုယ့်အိမ်မှာရောဘယ်မြို့မှာနေတယ်ကိုယ့်မှာမိသားစုဘယ်နှယောက်ရှိလဲပြီးတော့ကုန်ကျစရိတ်ကိုဘယ်လောက်ချွေတာနိုင်လဲဆိုတာကို comment မှာရေးပေးသွားအောင်နော်နောက်ပြီးကျမထပ်ပိုကောင်းတဲ့နည်းလမ်းတွေရှိရင်လည်းမျှဝေပေးခဲ့ပါကျမသုံးတဲ့နည်းလမ်းမျိုးကိုလည်းသဘောကျတယ်မသုံးဘူးဆိုလို့ရှိရင်ခုချိန်ကစပြီးတော့သုံးကြည့်ဖို့တိုက်တွန်းလိုက်ပါတယ်ကိုယ့်ရဲ့ချွေးနှဲစာနဲ့ရှာထားတဲ့ငွေတွေအလေအလွတ်မဖြစ်အောင်ကာကွယ်နိုင်ပြီးတော့အနာဂတ်အတွက် investment တွေပို့ပြီးတော့ပြုလုပ်နိုင်ဖို့မျှော်လင့်ပါတယ် US မှာအင်ချင်မြေနဲ့ပတ်သက်လာရင် Washington State တင်တာမဟုတ်ဘူး US ရဲ့ဘယ်နေရာမှာမဆိုကျမကူညီပေးနိုင်ပါတယ်ကျမဖွင့်ထားတဲ့ Grow and Win online learning ကနေလည်း stock ရင်းနှီးမြှုပ်နှံမှုရဲ့အင်ချင်မြေရင်းနှီးမြှုပ်နှံမှုသင်တန်းတွေမှာစာရင်းသွင်းပြီးတော့ကိုယ့်အတွက်အကျိုးရှိတဲ့ investment နည်းလမ်းတွေကိုလေ့လာနိုင်ပါတယ်